တငယ်ချင်းဖြစ်သူကပြုံးပြီးမင်းတင်နေတဲ့မီရှိမရဲ့တိုက်ခိုက်ရေးပညာတွေကအလွန်မင်းအနေနဲ့များတယ်မင်းရဲ့ဒေါသကိုမထိန်ချုပ်နိုင်ရင်တနည်းကြရင်မင်းပေးနာကလူတွေကိုပါဒဏ်ရာရအောင်လုပ်မိလိမ့်မယ်ဒါပေမဲ့စိတ်မပူပါနဲ့မင်းလုပ်ခဲ့တာမှန်ပါတယ်ကဲလာပါရှောင်းယူရဲ့ပွဲစဉ်ကြည့်ရအောင်သူ့အလက်ရောက်ပြီးလို့ပြောလိုက်ပါတယ်ပွဲစဉ်အနေငယ်ပြီးမှတော့ရှောင်းယူနဲ့နီနာတို့ရှင်တန်ရမယ့်အလက်ကိုရောက်ရှိလာခဲ့ပါတယ်ရှောင်းယူဟာအလွန်ဝမ်းသာအားရဖြစ်ပြီးစွမ်းရည်တွေပြည့်နေနေခဲ့ပါတယ်တိုက်ပွဲကအရှိန်ဟုန်နဲ့စတင်ခဲ့ပြီးဂျင်ကတိုက်ပွဲကိုစောင့်ကြည့်ရင်းသူ့ဖိုးကိုအထက်တန်းကျောင်းသူလေးတယောက်ကိုဒီလိုရက်ဆက်တဲ့တန်ခွဲမျိုးမှာပါလို့ဝန်ကန်ခွင့်ပြုရတာလဲပြီးတော့သူကဘလို့အစောမျိုးရှိလို့ဒီလိုပွဲမျိုးကိုရင်ဆိုင်နိုင်ရတာလဲလို့နှမ်းမိပါတယ်အဖိုးဖြစ်သူကမင်းလဲအထက်တန်းကျောင်းသားပဲလေဒါပေမဲ့မင်းနဲ့မတူတာကရှောင်းယူဟာသူမရဲ့ပါရမီနဲ့တိုက်ပွဲကိုဖတ်နိုင်တဲ့စွမ်းရည်ကိုတုံးပြီးနိုင်အောင်ကစားတာစောင့်ကြည့်လိုက်ပါမင်းနားလဲသွားလိုက်မယ်လို့ပြန်ခေပါတယ်တေချာကတော့ရှောင်းယူဟာနီနာရဲ့တက်ကွက်တွေကိုလင်းလင်းမြန်မြန်နဲ့ကျွမ်းကျင်စွာရှောင်ကွင်းနိုင်ခဲ့ပြီးနီနာကတော့သူမကိုတစ်ချက်လေးတောင်မထိနိုင်ခဲ့ပါဘူးဒါပေမဲ့ရုတ်တရက်နီနာကသူမရဲ့အစွမ်းထက်ဆုံးတက်ကွက်ကိုတုံးပြီးရှောင်းယူကိုအမိရဖမ်းချုပ်ကလေဘင်းညစ်ဖို့ကြိုးစားပါတော့တယ်ရိတ်တက်တွေကရှောင်းယူအတွက်စိုးရိမ်တကြီးစောင့်ကြည့်နေခဲ့ကြပေမဲ့ရှောင်းယူကတော့အရှုံးမပေးပဲရှိသမျှခွန်အားတွေတုံးပြီးဂျုံထွက်ကရက်စီလိုမျက်စံနဲ့တက်ကွက်နဲ့နီနာကိုပြန်လဲတက်ခိုက်လိုက်ပါတယ်အဲ့ဒီနောက်လေထဲကိုခုန်တက်ပြီးနီနာရဲ့ပကုံးပေါ်နင်းကအကက်ရှင်မဲ့နောက်ဆုံးပိတ်ခိုက်ကွက်နဲ့ညီတင်ပေါ်စောင့်ချပြလိုက်ပါတော့တယ်ဒီလိုနဲ့ရှောင်းယူဟာပွဲစဉ်မှာအနိုင်ရရှိသွားခဲ့ပြီးချင်းကတော့သူမရဲ့တက်ခိုက်ပုံကိုကြည့်ပြီးအလွန်မင်းအားတင်ကသဘောကျသွားခဲ့ရပါတယ်ကွင်းထဲကအခြေအနေကတော့တကယ်ကိုစိတ်လှုပ်ရှားစရာကောင်းလုံးနေခဲ့ပါတယ်နေ့ကုန်လိုပြန်ပွဲတွေပြီးတဲ့အခါဂျင်းဟာစမစ်ရဲ့အခန်းစီသွားပြီးစကားပြောဖို့လုပ်ပြီးမဲ့သူကအခန်းထဲမှာမရှိပါဘူးသူအကြာကြီးလက်ရှာပြီးရဲ့နောက်မှာတော့စမစ်ကိုနောက်ဆုံးလိုက်တွေ့ရှိခဲ့ပါတယ်ဂျင်းကသူ့ရဲ့တန်ရအခြေအနေကိုမင်းညမ်းဖို့အနားထိုးသွားတဲ့အခါစမစ်ကအံ့ဩသွားပြီးထူဆန်းလိုက်တာငါခြေတော့ကိုချုပ်ခဲ့တဲ့ကောင်ကအခုမှလာပြီးလူနာမင်းနေတဲ့ပေါ့မေးဦးနောက်ထဲကတခုခုပစ္စည်းသွားလို့လာလို့ရွှေပြောပါတယ်ဂျင်းကမင်းရဲ့တိုက်ခိုက်ပုံစံကိုတောင်းလဲပြီးတိုက်ခိုက်ကိုနီလာအသက်ရှာဖွေဖို့လိုအပ်တယ်ငါပြောချင်တာပါပဲလို့ပြန်ပြောပါတယ်စမစ်ကနှာခေါင်းရှုံပြီးဆောင်ရည်ကမင်းလိုကောင်ကဒီလိုစကားမျိုးပြောတာအစမ်းမဘူးမင်းကအဖိုးကြီးဟာရသူရဲ့အမိန့်ကိုနားခံနေတဲ့ခွေးတစ်ကောင်ပဲလေသူကမင်းကိုဒီကန်ခွဲလေးခေါ်လာပြီးမင်းအတွက်ငွေတွေအများကြီးအကုန်ကြခံထားတာဆိုတော့မင်းဒီလိုပြောတာမစမ်းပါဘူးလို့ပြောလိုက်ပါတယ်ဂျင်ကစမစ်အထင်လွဲနေကြောင်းရှင်းပြဖို့ကျူးစားပေမဲ့စမစ်ကလုံးဝမယုံကြည်ပါဘူးအဲ့ဒီအချိန်မှာပဲဟာရလူရောက်လာပြီးဂျင်ကိုမင်းလေးချင်းရေးစီပြန်သွားတော့မနေ့ကမင်းအတွက်အရေးကြီးတဲ့ကွဲရှိတယ်လို့ပြောလိုက်ပါတယ်အဲ့ဒီနောက်စမစ်ပက်လက်ပြီးခွေးတစ်ကောင်ရှုံးသွားတဲ့အခါနောက်ထပ်ဟောင်းတန်းမကြားချင်တော့ဘူးမဟုတ်ရင်ဘာဖြစ်မလဲဆိုတာမင်းသိပြီးသားဖြစ်မှာပါလို့နောင်ပြောင်ပြောဆိုလိုက်ပါတယ်စမစ်ဟာထို့စကားကြောင့်စွန့်သွားပြီးဘာမှပြန်မပြောဘဲတိတ်ဆိတ်နေခဲ့တယ်လို့ဂျင်ကလည်းဘာမှမပြောဘဲထွက်ခွာသွားခဲ့ပါတယ်အဲ့ဒီနောက်ဟာယာတူကဂျင်ကိုတနေရာစီခေါ်သွားပြီးတင်းမာတဲ့လေတံနဲ့မင်းအမေအတွက်ကလစ်စားချေခြင်းနဲ့ဆိုရင်မင်းရဲ့အားနည်းချက်အလုံးကိုဖယ်ရှားပြရမယ်ဘသူကမှမင်းရဲ့အားနည်းချက်ကိုထပ်မပြပါနဲ့လို့ပြောလိုက်ပါတယ်အဲ့ဒီနောက်ဂျင်ဟာသူ့ရဲ့တငယ်ချင်းဂျူးနဲ့ရှင်ပြန်ရမယ်နောက်ပွဲစဉ်အတွက်ဖြစ်စင်มาတော့တယ်တိုက်ခိုက်သူ2ယောက်လုံးကျိုးဝိုင်းထဲမှာမတက်ရက်လိုက်ပြီးဒိုင်လူကြီးကပွဲစတင်ကြောင်းကြီးညာလိုက်ပါတယ်အစပိုင်းမှာဂျင်ဟာတိုက်ပွဲအတွင်းသူ့အမေရဲ့ဆုံးမစကားတွေကိုပြန်လည်တတိယပြီးသူ့ရဲ့ဒေါသကိုအသက်နိုင်ဆုံးခင်းချုပ်ဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့မကြခင်မှာပဲသူ့ဖို့ပြောခဲ့တဲ့မင်းအနိုင်ယူလိုက်တဲ့တန်ဘက်တိုင်းဟာတိုင်ရဲစုကြီးကိုအနိုင်ယူဖို့အတွက်တလန်းချင်းနီးစပ်သွားစေတာပဲဆိုတဲ့စကားကိုပြန်တွင်းမိသွားပါတယ်အဲ့ဒီချိန်မှာပဲသူ့ရဲ့တက်ခိုက်လူစိတ်တွေအရှိန်ဟုန်ပြင်းစွာနိုးထလာပြီးသူ့နှစ်ယောက်ကြားကတိုက်ပွဲဟာပုံမှုပြင်းထန်လာခဲ့ပါတယ်အားရသူကိုယ်တိုင်နဲ့မြင်တွေ့နေရတဲ့အခြေအနေကြောင့်စိတ်လှုပ်ရှားနေခဲ့ပါတယ်သူကဂျင်းရဲ့ခန္ဓာကိုယ်ကနေနေရတဲ့အလင်းနှန်းတွေနဲ့အတူထူးဆန်းတဲ့စွမ်းရည်တွေထွက်ပေါ်လာပြီးခွန်အားတွေအစမတန်တိုးပွားလာတာကိုဂလိကျူမိလိုက်ပါတယ်တေချာတာကတော့ဂျင်းဟာဂျိုးကိုအောင်မြင်မြင်အနိုင်ယူနိုင်ခဲ့ပါတယ်ဂျိုးဟာမတ်တက်မရက်နိုင်တဲ့နေတင်ပေါ်လဲကျနေခဲ့ပါတယ်ဟာယာတူကဂျင်းတယောက်ပြန်ဘက်ကိုအပြည့်ရှင်းကိလိုက်မယ်လို့မျှော်လင့်ပြီးစောင့်ကြည့်နေခဲ့ပေမဲ့ဂျင်းကတော့အဲ့လိုမလုပ်ခဲ့ပါဘူးအဲ့ဒီအစားဂျင်းကဂျိုးကိုလက်ကမ်းပေးပြီးတွဲထူပေးလိုက်ကမင်းရှုံးသွားပြီးတငယ်ချင်းတွားကြဆုလို့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာပဲဟာယာတူရဲ့ရင်ထဲမှာဒေါသမီတွေတောက်လောင်သွားခဲ့ပါတယ်သူကဂျင်းကိုကန်ဘက်ကိုအပြည့်အဆုံးစီရင်ဖြစ်စေချင်ခဲ့တာပါတိုက်ပွဲအပြီးမှာတော့ဂျင်းနဲ့သူ့တငယ်ချင်းတွေဟာကျိုးဝိုင်းအကင်ဘက်ထွက်ပြီးနာနာနေနဲ့နေတဲ့နေ့ကိုကုံဆုံးစေခဲ့ပါတယ်နောက်ဆုံးမှာတော့အားလုံးကစောင့်မျှော်နေကြတဲ့ရှောင်းယူနဲ့မျက်နှာဖုံးစုပ်ကြားတဲ့လူသားကင်းတို့ရဲ့ပွဲစဉ်ရောက်ရှိလာခဲ့ပါတယ်တိုက်ပွဲအစမှာကင်းကရှောင်းယူကိုလုံးဝအသာစီရယူထားပြီးဘာညာတာမှုမှမရှိပဲစက်တိုက်ခိုက်နေတာကြောင့်လူတိုင်းကသူမအတွက်စိုးရိမ်ထိတ်လန့်နေကြပါတယ်ဒါပေမဲ့ရုတ်တရက်ရှောင်းယူကစိတ်ကိုပြန်စုစည်းပြီးတန်ပြန်တိုက်စစ်စင်လိုက်ကပြင်းထန်တဲ့ဂိုင်းနှစ်ချက်ချိုးကြောင်းသူမနိုင်တော့မယ်လို့ထင်မှတ်ခဲ့ပါတယ်ဒါပေမဲ့ကင်းကလင်းညံစွာပြန်ထလာပြီးအင်တာနက်တိုက်ကွက်တစ်ခုနဲ့တူရှောင်းယူကိုဖမ်းချုပ်ကလေထဲမှာဝိယမ်ပြီးသူမရဲ့ဥကောင်းကိုနေတင်နဲ့ဆောင်ချပြစ်မဲ့အပြည့်ရှင်းတိုက်ကွက်ကိုတုံးလိုက်ပါတော့တယ်ဟုတ်ပါတယ်ကင်းကရှောင်းယူကိုအနိုင်ယူပြီးဆီမီဖိုင်နယ်ကိုတက်ရောက်သွားခဲ့ပါတယ်သူ့ရဲ့နောက်ပွဲစဉ်ကတော့ Phoenix နဲ့ရှင်းပြရမှာဖြစ်ပါတယ်ဒါပေမဲ့ဂျင်းကတော့ဘာကူမှဂီယူမဆိုင်နိုင်တော့ပဲသူ့တငယ်ချင်းရဲ့ဘေးကီးကိုပဲစိုးရင်ပြီးရှောင်းယူကိုစေယုံစီချက်ချင်းပွေ့ချီသွားကအတီးရလာတဲ့အထိဘေးကနေစောင့်ကြည့်ပေးခဲ့ပါတယ်ရှောင်းယူတရီရလာတဲ့အခါဂျင်းကသူမကိုမင်းကလေးဖြစ်ပြီးတိုက်ခိုက်ရေးခွင့်နဲ့ဝင်ရမလားဆိုပြီးစူပူချင်းမောင်းနေမယ်လို့ထင်နေခဲ့တာပါဒါပေမဲ့သူမအံ့ဩသွားရတာကဂျင်းကပြုံးပြီးမင်းတကယ်တော့ပါတယ်မင်းကအလွန်မင်းတန်မာတဲ့တိုက်ခိုက်ရေးသမားတစ်ယောက်ပဲငါမင်းရဲ့စွမ်းရည်ကိုလေးစားမိတယ်လို့ပြောလိုက်တာကြောင့်ဖြစ်ပါတယ်သူမကအံ့ဩတုန်လို့စွာနဲ့ကြည့်ပြီးငါကမင်းကလေးမှုလို့ဆိုပြီးမင်းငါ့ကိုတောင်ပြောင်မှမဟုတ်ဘူးလားလို့မေးပါတယ်ဂျင်းကစန့်ကျင်ဘက်အနေနဲ့ပြောရရင်ငါ့ကိုတိုက်ခိုက်ရေးပညာသင်ပေးခဲ့တဲ့အစွမ်းထက်ဆုံးသူကငါ့အမေပဲငါ့အမေထက်ပိုပြီးတန်မာတဲ့သူကိုငါတခါမှမတွေ့ဘူးသေးဘူးလို့ပြန်ဖြေပါတယ်အဲ့ဒီအချိန်မှာပဲရှောင်းယူဟာဂျင်းရဲ့ရင်ထဲမှာမိခင်ဖြစ်သူ
ဆုံးရှုံးခဲ့ရတဲ့အတွက်နှဆိုင်နဲ့ဝမ်းနည်းမှုတွေရှိနေမှသဘောပေါက်သွားပြီးသူ့ကိုနှစ်သိမ့်ဖို့ကြိုးစားပါတယ်ထို့အချိန်မှာပဲအခန်းပြင်ဘက်တကားဝါမှာကင်းဟာတိတ်ဆိတ်စွာမတက်ရက်နေခဲ့ပါတယ်သူကရှောင်ယူရဲ့အခြေအနေကိုလာကြည့်ဟန်တူပြီးမတော်တဆတကားခလုတ်ကိုနှိမ့်မိလိုက်တာကြောင့်တကားပွင့်သွားခဲ့ပေမဲ့ဂျင်းနဲ့ရှောင်ယူတို့ကတော့သူ့ကိုသတိမထားမိလိုက်ကြပါဘူးနောက်တစ်နေ့မှာတော့ကန်ခွဲရဲ့အဆင့်အမြင့်ဆုံးတက်ခိုက်ရေးသမားတအုပ်ဖြစ်ပြီးဘိုးဆွဲဖို့ရေပန်းစားနေတဲ့ကင်းနဲ့ဖီနစ်တို့ရဲ့ပွဲစဉ်ရောက်ရှိလာခဲ့ပါတယ်တိုက်ပွဲစတင်တာနဲ့တက်ခိုက်သူနှစ်ယောက်လုံးဟာသူတို့ရဲ့စွမ်းရည်အပြည့်နဲ့တက်ခိုက်ကြပါတယ်ဖီနစ်ကရရဆက်ဆက်တမလာပြီးကင်းကိုအသက်ရှူချိန်တောင်မပေးဘဲဆက်တက်ခိုက်နေခဲ့ပါတယ်ဒါပေမဲ့ကင်းကလည်းတာမန်တိုင်ဘက်မဟုတ်ပါဘူးသူကဖီနစ်ကိုလက်တစ်ဖက်နဲ့ဖမ်းချုပ်နိုင်ခဲ့ပြီးလေတဲ့ကူနောက်တင်ကလက်စီလိုမြန်ဆန်နဲ့နောက်ဆုံးပိတ်တိုက်ကွက်နဲ့အလဲထူးကင်းလိုက်ပါတယ်လူတိုင်းကကင်းရဲ့အစမတန်တင်းထန်လာတဲ့ခွန်အားကြောင့်အံ့အားသင့်သွားကြပါတယ်အဲ့ဒီအချိန်မှာပဲဟာယာတူကချင်းကိုတုံမှုစီကအမှန်တရားတစ်ခုပြောပြလိုက်ပါတယ်အဲ့ဒါတကယ်ကင်းမဟုတ်ဘူးလွန်ခဲ့တဲ့တလားကလည်းအဲ့ဒီတာယေဆုကြီးကတကယ်ကင်းကိုတက်ပစ်ခဲ့တာဒီလူကကင်းရဲ့နေရာမှာဝင်ကန်ပြီးတန်ပွဲမှာနိုင်အောင်လုပ်ဖို့ကြောက်လာတဲ့လူလေးတယောက်ပဲလို့ပြောပြပါတယ်တီချာတာကတော့အထုရောင်ကင်းဟာဖီနစ်ကိုအနိုင်ယူလိုက်ပြီးကင်းနဲ့ဂျင်းတို့ရဲ့နောက်ဆုံးဗိုလ်လူပွဲစဉ်ကိုခံတီးလိုက်ပါတော့တယ်အဲ့ဒီညမှာပဲဟာယာတူကသူ့ရဲ့စစ်သားတယောက်နဲ့တာယေဆုကြီးအကြောင်းစကားပြောဆိုနေပြီးကင်းပေါ်လာမဲ့အရေးရောင်ရှိမရှိမင်းမြတ်ပါတယ်စစ်သားကလောလောဆယ်တော့ဘာမှမရှိသေးပါဘူးဒါပေမဲ့ဂျင်းကကျိုးဝိုင်းနဲ့မှဆက်ပြီးကြာကြာတိုက်ခိုက်နေမှဖြစ်လိမ့်မယ်မဟုတ်ရင်အဲ့ဒီတာရဲ့ကြီးပေါ်လာမှာမဟုတ်ဘူးလို့ပြန်ဖြေပါတယ်အာယာတူလက်ထွက်သွားတဲ့အချိန်မှာပဲသူ့ဝက်ဆန်ကြတဲ့မင်းကလေးတယောက်ကအမောင်ရိပ်ထဲကနေရုတ်တရက်ပေါ်လာပြီးသူ့ကိုဝင်ရောက်တိုက်ခိုက်ပါတယ်သူမကဟာယာတူကိုတက်ပစ်ဖို့အသေးအတန်ကျူးစားနေပြီးသူမစီကနေခိုးယူသွားတဲ့ဆွဲကြိုးကိုပြန်ပေးလို့အော်ဟစ်တောင်းဆိုပါတယ်ဒါပေမဲ့ဟာယာတူကသူမရဲ့စကားကိုဒီမဆိုင်ပဲလင်းမြန်စွာတိုက်ချပစ်လိုက်တာကြောင့်သူမမြေတင်ပေါ်လဲကျသွားခဲ့ပါတယ်သူကသူမကိုအပြည့်ရှင်းဖြစ်ဖို့လုပ်ခဲ့ချိန်မှာပဲချင်းကနောက်ဆုံးစက္ကန့်မှာရောက်လာပြီးလမ်းပိတ်ကားစီးလိုက်ကသူ့ကိုငါစီပဲလွတ်ထားလိုက်ပါငါကိုယ်တိုင်ရှင်းလိုက်မယ်လို့ပြောပါတယ်ဟာယာတူကနောက်ဆုတ်ဖို့ဝင်လင်းနေပြီးသူမကိုထပ်ပြီးတိုက်ခိုက်ချင်နေသေးပေမဲ့ချင်းကတားဆီးထားပါတယ်ဟာယာတူကတပ်ပြင်းချပြီးမင်းတဘောအတိုင်းလုတ်ဖို့လို့ပြောကလက်ထွက်သွားခဲ့ပါတယ်ဟာယာတူထွက်သွားပြီးနောက်ချင်းကမင်းကလေးကိုတွဲထူပေးပြီးပါလို့လာတိုက်ခိုက်ရတာလဲလို့မေးပါတယ်သူမကသူ့ကိုဒေါသတကြီးစိုက်ကြည့်ပြီးအပြစ်မရှိတဲ့ရုပ်ခတ်မနေနဲ့စောစောကမင်းသူ့ကိုအဖိုးလို့ခေါ်လိုက်တာငါကြားတယ်အဲ့ဒါဆိုမင်းကကာဆူမမိသားစုကပဲပေါ့ငါအမေရဲ့ဆွဲကြိုးကိုခိုးယူသွားပြီးဘယ်တော့မှပြန်မပေးတဲ့ရုပ်မှာတဲ့မြူးနယ်စုလို့ပြောပါတယ်ချင်းကငါတို့ဘာမှမခိုးခဲ့ဘူးငါတို့ကတယောက်ယောက်စီကနေငွေပေးပြီးရယူခဲ့တာလို့ပြန်ပြောပေမဲ့မင်းကလေးကတော့အဲ့ဒီလူကသူမအမေစီကနေခိုးထွားတာလို့ဆွညင်းပါတယ်ခဏတာတိတ်ဆိတ်သွားပြီးနောက်ချင်းကငါအမေကိုတတ်သွားတဲ့တာရဲဆိုကြီးကိုဆွဲဆောင်ဖို့ငါမှအဲ့ဒီဆွဲကြိုးလိုအပ်နေလို့ပါငါမင်းကိုကတိပေးပါတယ်တိုက်ပွဲပြီးတာနဲ့ငါမင်းကိုအဲ့ဒီဆွဲကြိုးပြန်ပေးမယ်လို့ပြောလိုက်ပါတယ်မင်းကလေးကသူ့ကိုစိုက်ကြည့်ပြီးမင်းအမှန်တရားကိုမသိသေးဘူးပဲမင်းအဖိုးကတေတုံးကအဲ့ဒီတာရဲဆိုကြီးကိုလှုပ်ခဲ့တဲ့သူဆိုတာမင်းတီလားသူကမင်းထင်တယ်လို့ဝုံမြက်တဲ့သူမဟုတ်ဘူးမင်းတကယ်ပဲကလည်းစားချခြင်းနဲ့ဆိုရင်မင်းအမေတေဆုံမှုအတွက်တကယ်တရခံကဘသူလဲဆိုတာအရင်ရှာဖွေတဲ့တယ်လို့ပြောလိုက်ပါတယ်ချင်းဟာသူမရဲ့စကားကြောင့်လုံးဝထိတ်လန့်တောင့်တင်းသွားခဲ့ရပြီးပြက်ခဲ့တဲ့မြအရာအလုံးမှာသူ့ဖိုးမှလက်ချက်ရှိနေမှသဘောပေါက်သွားခဲ့ပါတယ်ဒါပေမဲ့နောက်ဆုံးမှာတော့သူကသူမကိုတိုက်ပွဲပြီးရင်ဆွဲကြိုးကိုပြန်ပေးပါမယ်ဒါပေမဲ့အခုလောလောဆယ်တော့ငါရဲ့ကလည်းစားချမှုထက်ဘာမှမရည်ကြီးဘူးလို့ပြောပြီးလှည့်ထွက်ဖို့ပြင်ပါတယ်သူမထွက်ခွာခင်မှာပဲမင်းကလေးကမင်းကင်းကဘသူလဲဆိုတာသိချင်တယ်မလားကင်းဆိုတာမိဘမဲ့ခေဟာမှာကြီးကင်းတဲ့မိဘမဲ့ကလေးတယောက်ပဲသူကသူ့ကိုမွေးမြူဆောက်ရှောက်ခဲ့တဲ့နေရာကိုပြန်လဲတိဆောက်ပြီးဆောက်ရှောက်နိုင်ဖို့အတွက်ဒီတန်ခွဲကိုဝင်ကြိုင်တာဒီသတင်းချက်လက်ကိုမင်းမပဲလုပ်မင်းတဘောပဲနာတာပြပြချင်းယုံကင်ပါလို့ခက်ပြောလိုက်ပါတယ်အဲ့ဒီနောက်ချင်းနဲ့နင်းနဖုံးစောကြားတဲ့လူဒကင်းတို့ရဲ့တိုက်ပွဲကစတင်ခဲ့ပါတယ်ကင်းကကင်းထန်တဲ့တိုက်စစ်ကိုစတင်လိုက်ပြီးချင်းကိုတန်ကြံတိုက်ခိုက်ဖို့အခွင့်အရေးတစ်ချက်မှမပေးပါဘူးသူကချင်းကိုစက်တိုက်ခိုက်နေခဲ့ပြီးချင်းကတော့မင်းညာကမင်းကလေးပြောခဲ့တဲ့စကားတွေကိုတွေးတော့ရင်ဘာမှပြန်မခုခံပဲခံနေခဲ့ပါတယ်တစ်ဖက်မှာလည်းဟာယာတူကအဲ့ဒီတာရဲဆိုကြီးပေါ်လာမလားဆိုပြီးဆွဲကြိုးကိုစိုးရင်ကြီးစိုက်ကြည့်နေခဲ့ပါတယ်သူ့ရဲ့စိတ်လှုပ်ရှားမှုကတော့ထိတ်ဆုံးကိုကြောက်နေခဲ့ပါပြီအဲ့ဒီအချိန်မှာကင်းကတိုက်ပွဲကိုလုံးဝအသာစီရယူထားပြီးချင်းကိုကဲရှင်မှုအတွက်ခန်းချုပ်လိုက်တာကြောင့်ရလက်ကတော့ထပ်ပေါ်လို့မိဘဖြစ်နေခဲ့ပါတယ်ဒါပေမဲ့ရုတ်တရက်ချင်းဟာသူ့အမိအတွက်ကလစ်စားချီရမယ့်တာဝန်ကိုပြန်လည်တတိယပြီးခွန်အားတွေပြန်ပြေးလာခဲ့ပါတယ်သူ့ရဲ့စိတ်ပိုင်းခတ်မှုတွေပြန်လည်နှုတ်ထလာပြီးရှိသမျှစွမ်းရည်တွေတုံးကကင်းစီအေးဝင်တက်ခိုက်ပါတော့တယ်သူ့ရဲ့ညလုံးတွေကညီရဲတောက်လောင်လာပြီးခွန်အားတွေအစမတန်တိုးပွားလာခဲ့ပါတယ်သူကကင်းကိုတန်ပြန်တိုက်ခိုက်ခွင့်မပြီးတော့ပဲရဲရဲဆက်ဆက်ဆက်တိုက်ခိုက်ပြီးနောက်ဆုံးမှာတော့အနိုင်ယူလိုက်ပါတော့တယ်အဲ့ဒီနောက်ချင်းကလဲကျနေတဲ့ကင်းစီရှောက်သွားပြီးတန်ခွဲရဲ့စူချင်းတွေအားလုံးကမင်းဟာပဲငါတပြားမှမယူဘူးမင်းစိတ်ကြိုက်တုံးနိုင်ပါလေလို့ပြောလိုက်ပါတယ်ဒါဟာတကယ်ကိုမူမြတ်တဲ့လူရဲ့တစ်ခုချစ်ပြီးသူ့လုံးတင်တာထက်ပိုပြီးလှုပ်ဆောင်ပေးခဲ့တာပါဂျင်းဂျိုးဝိုင်းနဲ့ကနေထွက်ခွာဖို့တင်လိုက်တဲ့အချိန်မှာပဲသူ့ရှင်မှာမတ်တက်ရက်နေတဲ့သူ့ဖိုးကိုမြင်ပြီးလန့်သွားခဲ့ရပါတယ်သူ့အဖိုးကပြတ်သားတဲ့လေတံနဲ့မင်းရှိတဲ့နေရာမှာပဲနေစမ်းနောက်ဆုံးကဲဘက်ကိုမနိုင်မချင်းမင်းတန်ပွဲရဲ့ချန်ပီယံဆုကိုရမှာမဟုတ်ဘူးဟုတ်တယ်အဲ့ဒီကံဘက်ကနာပဲမင်းကကိုနိုင်အောင်မတိုက်နိုင်မချင်းဒီကနေထွက်သွားလို့မရဘူးလို့ကြီးညာလိုက်ပါတယ်ဂျင်းကကောင်းပါပြီဒါပေမဲ့တားမှာမိဖို့တစ်ခုရှိတဲ့ဒီကဘာဘောကိုအဲ့ဒီတာရဲဆိုကြီးရောက်လာအောင်အဖိုးပဲလွတ်ခဲ့တာလားလို့မေးလိုက်ပါတယ်အဖိုးဖြစ်သူကရေရဲဝုံပဲဟုတ်ကဲ့ငါလွတ်ခဲ့တာကဲမင်းမှာဘာစွမ်းရှိလဲပြဆန်းလို့ပြန်ဖြေပါတယ်ဂျင်းရဲ့မျက်နှာဟာဒေါသရီကြောင့်ပုံပြက်ပန်းပြက်ဖြစ်သွားခဲ့ပြီးရှေ့ကိုပြေးဝင်ကတိုက်ပွဲစတင်ပါတော့တယ်စပိုင်းမှာဟာယာတူကသူ့ရဲ့တာလုံးလှတဲ့ခန္ဓာကိုယ်ခွန်အားကိုတုံပြီးခြင်းကိုတိုက်ကွက်ရှာခွင့်မပေးဘဲတိုက်ပွဲကိုလွှမ်းမိုးထားပါတယ်ဒါပေမဲ့နောက်ဆုံးမှာတော့ချင်းကအခြေအနေကိုလိုက်ရောညီထွေခဲ့အောင်လုပ်ပြီးတိုက်ကွက်တွေကိုရှောင်ကွင်းကသူ့ရဲ့ဝက်ဖက်စွမ်းအားတွေကိုနှိုးထားလိုက်ပါတယ်
ဒုတိယဟာယာတူဟာပြင်းထန်လာတဲ့ဒိုင်းငချက်တွေကြောင့်မြေပြင်ပေါ်လဲကျသွားခဲ့ပေမဲ့လျှင်မြန်စွာပြန်ထလာပြီးဂျင်ကိုနိုင်ရန်စီလွင့်ထွက်သွားစေမဲ့ပြင်းထန်တဲ့လက်တိချက်တစ်ချက်တိုက်ကျွေးလိုက်ပါတယ်အဲ့ဒီနောက်အဲ့ဒီတာရဲ့ကြီးပေါ်မလာရင်တော့သူဒီကိုမရောက်ခင်မင်းကိုငါရင်တက်ပြစ်မယ်လို့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာပဲဂျင်ဟာအစ်ကအရာအလုံးနဲ့သူ့မိရဲ့ဆုံးမစကားတွေကိုပြန်လဲတရိယာသွားပြီးသူ့ရဲ့ဒေါသတွေဟာအထုထိတ်ကိုပောက်ကွဲသွားခဲ့ပါတယ်သူ့မိတည်ဆုံးမှုရဲ့နောက်ွယ်ကတကယ့်တည်းခန့်ဟာသူ့အဖို့ဖြစ်ကြောင်းသဘောပေါက်သွားတဲ့အတွက်သူဟာတားဆီးလို့မရတဲ့ပြင်းထန်လာတဲ့စက်တိုက်ကွက်တွေနဲ့ဝင်ရောက်တိုက်ခိုက်တာကြောင့်ဟာယာတူမှာပြန်လဲခုခံပိုင်ခွင့်မရှိတော့ပါဘူးဂျင်းရဲ့မျက်လုံးတွေကညီရဲတောက်လောင်နေပြီးသူ့ဘေးနားမှာစွဲအင်တဲ့စီးတွေတစ်ဖြက်ဖြက်ထွက်ပေါ်နေခဲ့ပါတယ်သူ့ဖို့ညီတင်ပေါ်လဲကျသွားတဲ့အချိန်မှာလက်ထဲကဆွဲချိုဟာလူကျသွားခဲ့ပြီးရုပ်တရက်အစိမ်းရောင်အလင်းတန်းတွေတောက်ပလာခဲ့ပါတယ်ကောင်းကင်ကြီးတစ်ခုလုံးအစိမ်းရောင်ပြောင်းလဲသွားတာဟာအားလုံးစောင့်မျှော်နေတဲ့တာရဲဆိုကြီးရောက်ရှိလာပြီဆိုတဲ့အရေးရောင်မှာပဲဂင်းဟာကောင်းကင်ဘောကနေကြောက်မဖွယ်ကောင်းတဲ့ပုံစံနဲ့ဆင်းသက်လာခဲ့ပြီးဂင်းရဲ့ရှိနေမှုကတည်းကလေထုတစ်ခုလုံးကိုအိဆက်တုံလောက်သွားစေပါတယ်တာရဲကြီးကိုမြင်လိုက်ရတဲ့အချိန်မှာဂျင်းရဲ့စိတ်ထဲမှာသူ့အမေရဲရဲဆက်ဆက်တက်ဖြတ်ခံခဲ့ရတဲ့အတိတ်ကပုံရိပ်တွေပြန်လဲဝင်ရောက်လာပြီးသူ့ရဲ့ဒေါသဟာအထုထိတ်ကိုရောက်ရှိသွားခဲ့ပါတယ်သူဟာတွေးဝေမနေတော့ပဲရက်ဆက်တင်းထန်တဲ့ဒေါသတွေနဲ့တူတာရဲကြီးစီကိုတန်တန်မတ်မတ်ပြေးဝင်တိုက်ခိုက်ပါတော့တယ်နောက်ဆုံးတော့ကလဲစားချေရမယ့်အချိန်ရောက်ရှိလို့လာခဲ့ပါပြီတစ်ဖက်မှာလည်းဂျင်းရဲ့တငယ်ချင်းအားလုံးဟာပြင်းထန်လာတဲ့တိုက်ပွဲသုံးပွဲဆက်တိုက်ခိုက်ထားရပြီးတနင်္လာညပင်မနာရသေးတဲ့အပြင်ခန္ဓာကိုယ်မှာလည်းဒဏ်ရာတွေရထားတဲ့ချင်းတယောက်ဒီတာရဲကြီးကိုဘလို့ရင်ဆိုင်မလဲဆိုတာနားမလည်နိုင်ဖြစ်ပြီးအလွန်မင်းစိတ်လှုပ်ရှားစိုးရိမ်နေကြပါတယ်သူတို့ဝင်ကူဖို့ပြင်လိုက်ပြီမဲ့အဖိုးဖြစ်သူကတာဟာဂျင်းရဲ့တိုက်ပွဲပဲဘယ်သူမှဝင်မပါနဲ့ဆိုပြီးတားဆီးလိုက်ပါတယ်ဒီလိုနဲ့ဂျင်းဟာတာရဲကြီးစီကေးဝင်ပြီးဘာညာလာမှုမှမရှိပဲဆက်တိုက်ခိုက်ကနေပြင်ပေါ်လဲကျသွားအောင်အားပြင်းနဲ့လိုက်ချလိုက်ပါတယ်ဒါပေမဲ့တာရဲကြီးကလည်းအလွယ်တကူအရှုံးပေးမဲ့တိုင်ပတ်မဟုတ်ပါဘူးတင်းကပြင်းထန်တဲ့တိုက်ကွက်တွေနဲ့ပြန်လည်တုတ်ပြန်ပြီးဂျင်းကိုခြေထောက်ကနေဟန်ကန်ကနေပြင်ပေါ်အရှိန်ဟုန်နဲ့တွန့်ပစ်လိုက်ပါတယ်လူတိုင်းကဝင်ရောက်ကူညီချင်နေကြပေမဲ့ဟာယာသူကတော့သူ့မိရဲ့ကံကြမ္မာကိုဂယုမဆိုင်ကလေးသူ့တေသွားမှကိုတော့လူလားနေတယ်လို့မျိုးတားဆီးပြီးငိမ့်သက်စွာစောင့်ကြည့်နေခဲ့ပါတယ်ဒါပေမဲ့ဂျင်းကတော့ပြတ်သားတဲ့စိတ်နဲ့ပြန်လည်မတ်တက်ရလာပြီးတာရဲကြီးကိုညတာမှုကင်းမဲစွာနဲ့မနာရန်ဆက်တက်ဝင်ရောက်တိုက်ခိုက်ပါတော့တယ်လူတိုင်းကသူ့ရဲ့အစမတန်တင်းထန်လာတဲ့ခွန်အားကိုကြည့်ပြီးအံ့ဩတုန်လှုပ်နေကြပါတယ်နောက်ဆုံးမှာတော့တာရဲကြီးဟာဂျင်းရဲ့တိုက်ကွက်တွေကိုမခံနိုင်တော့ပဲနေပြင်ပေါ်လဲကြပြီးရှုံးနေသွားခဲ့ရပါတယ်ဟုတ်ပါတယ်ဂျင်းနိုင်သွားခဲ့ပါပြီဒါပေမဲ့ရုပ်တရက်ကောင်းကင်ကြီးဟာစိတ်ရောက်လင်းတွေထက်မှန်တောက်ပလာပြီးကြီးမားလာတဲ့စွမ်းရည်တစ်ခုကတာရဲကြီးစီကြားရောက်လာကပြန်ပွဲကွင်းကြီးတစ်ခုလုံးကိုချက်စီပြစ်လိုက်တာကြောင့်လူတိုင်းအောက်ထပ်စီလွှင့်စင်ပြူကျသွားခဲ့ကြပါတယ်သူတို့တွေဟာမလုံနိုင်မဲ့နေပြင်ပေါ်လဲကျနေရင်းနဲ့ကောင်းကင်ပေါ်ကိုမေယုကြီးနိုင်စွာစိုက်ကြည့်နေခဲ့ကြပါတယ်တရဲစုကြီးဟာနောက်ထပ်အဆင့်တစ်ခုကိုအဆင့်မြင့်ပြောင်းလဲသွားခဲ့ပြီးဒင်းရဲ့စွမ်းအားတွေဟာယူတုစရာကောင်းလောက်အောင်နိတက်လာကတားဆီးလို့မရတဲ့အခြေအနေကိုရောက်ရှိသွားခဲ့ပါပြီဟာယာတို့ကတော့ဒီအချိန်ကိုစောင့်ဆိုင်နေခဲ့တဲ့လူမျိုးပြုံးပြီးကြည့်နေခဲ့ပါတယ်တာရဲကြီးကဂျင်းကိုစိုက်ကြည့်ပြီးသူ့စီချက်ချင်းပြေးဝင်တိုက်ခိုက်ပါတော့တယ်ဂျင်းဟာရှိသမျှအစွမ်းကုန်တုံးပြီးပြန်လည်တိုက်ခိုက်ခဲ့ပြီးမဲ့ဒါဟာသူ့အတွက်စတုထမြောက်တိုက်ပွဲဖြစ်နေပြီးခန္ဓာကိုယ်ကလည်းဆက်ပြီးမခံနိုင်တော့တာကြောင့်မောဟိုင်နွမ်းနဲ့စွာနဲ့မြေပြင်ပေါ်လဲကျသွားခဲ့ရပါတယ်သူ့တငယ်ချင်းတွေကဂျင်းလဲကျသွားတာကိုမြင်တော့သူ့ကိုကာကွယ်ဖို့အတွက်တာရဲကြီးစီပြေးဝင်တိုက်ခိုက်ပြီးတားဆီးဖို့ကြိုးစားကြပါတယ်ဒါပေမဲ့သူတို့ရဲ့ခွန်အားကတာရဲကြီးကိုရှင်းနိုင်တော့အောင်မတန်ပါကြပါဘူးဂျင်းကတော့မြေပြင်ပေါ်လဲကျနေရင်းနဲ့သူ့အတွက်ရှိသမျှခွန်အားနည်းနည်းလေးနဲ့အသေးအတန်ကြိုးစားတိုက်ခိုက်ပေးနေတဲ့တငယ်ချင်းတွေကိုကြည့်နေခဲ့ရပါတယ်သူကရှောင်ယူတယောက်လည်းပင်ညှစ်ခံရပြီးအသက်ပြောက်လူနေပါဖြစ်နေတာကိုမြင်လိုက်ရတဲ့အချိန်မှာသူ့အမေတေဆုံးခဲ့ရတဲ့အတိတ်ကပုံရိပ်တွေဟာလူတစ်ရဲ့စိတ်ထဲပြန်လည်ဝင်ရောက်လာပါတယ်တိကျခဲ့သမျှအရာအလုံးကိုပြန်တွေးမိသွားပြီးသူ့ရဲ့အားနည်းချက်ကြောင့်အခုလည်းထပ်ပြီးဆုံးရှုံးရတော့မယ်ဆိုတာကိုသဘောပေါက်သွားခဲ့ပါတယ်သူဟာနောက်ဆုံးကြံရှိနေတဲ့ခွန်အားအလုံးကိုညှစ်ထုတ်ပြီးခန္ဓာကိုယ်ကိုအတင်းကျပ်ထားခိုင်းလိုက်ရာသူ့ရဲ့မျက်လုံးတွေကနေမြည်ရတဲ့လျှက်စီးတွေခပ်ပေါ်လာပြီးသူ့ခန္ဓာကိုယ်ထဲမှာအိတ်ကျော်နေတဲ့မိစ္ဆာမျိုးဗီဇာဟာနောက်ဆုံးမှာတော့နိုးထလာခဲ့ပါပြီသူဟာတားရဲ့ကြီးစီကိုလျှက်စီးလို့အချိန်နဲ့ပြေးဝင်ပြီးပြင်းထန်လာတဲ့ကန်ချက်တစ်ချက်နဲ့ဝင်းထွက်သွားစေခဲ့ပါတယ်အဲ့ဒီနောက်မက်ဆီတမိတ်တွင်းမှာပဲကြီးရဲ့နောက်ကျောကပ်မှာပေါ်လာပြီးလင်မြန်လာတဲ့လက်တိချက်တစ်ချက်တွေးလိုက်ပါတယ်တားရဲ့ကြီးကဒေါသကြီးနဲ့လေတဲ့ကိုပြန်တက်သွားပြီးဂျင်းရဲ့ဝမ်ဘိုက်စီကိုပြင်းထန်လာတဲ့တိုက်ကွက်နဲ့ပြန်လည်ဆောင်ချလိုက်တာကြောင့်ဂျင်းဝင်းထွက်သွားခဲ့ရပါတယ်လူတိုင်းကတော့အသက်အောင်ပြီးနောက်ထပ်ဘာဖြစ်လာမလဲဆိုတာကိုစိုးရိမ်တကြီးစောင့်ကြည့်နေကြပါတယ်အဲ့ဒီနောက်ရုတ်တရက်ဂျင်းဟာတားရဲ့ကြီးစီကိုရှိသမျှခွန်အားပြင်းနဲ့ပြေးဝင်ပြီးဘာညာလာမှုမှမရှိပဲဆက်တိုက်ခိုက်ပါတော့တယ်တားရဲ့ကြီးတယောက်ပြင်းထန်လာတဲ့တိုင်းငက်ချက်တွေကြောင့်အမြင်အာရုံတွေကွယ်ပြောက်သွားတဲ့အထိဂျင်းကတစ်စက္ကန့်များနောက်မဆုတ်ပဲဆက်တိုက်ခိုက်ခဲ့ပါတယ်သူကတားရဲ့ကြီးရဲ့မင်းစိတ်ကိုဖန်ကန်ပြီးပြည့်ရှင်းမဲ့နောက်ဆုံးပိတ်တိုက်ကွက်ကိုတိုက်ကျွေးလိုက်ပါတော့တယ်နောက်ဆုံးမှာတော့တားရဲ့ကြီးဟာလဲကျသွားခဲ့ပြီးဂျင်းရဲ့မှောက်မိုက်တဲ့စွမ်းရည်တွေကွယ်ပြောက်ကကောင်းကင်ကြီးလည်းပုံမှန်တိုင်းပြန်လည်ဖြစ်သွားခဲ့ပါတယ်နေရာတစ်ခုလုံးမှာဂျင်းရဲ့အောင်ပွဲအတွက်လူတိုင်းကပျော်ရွှင်စွာအောင်ပွဲခံနေကြပါတယ်ဒါပေမဲ့ရုတ်တရက်ဟာယာတူကရှိကူတက်လာပြီးအေးဆက်ဆက်လေးတဲ့မင်းကိုနားတက်မယ်လို့ပြောလိုက်ပါတယ်လူတိုင်းကသူ့ကိုအံ့ဩတုန်လှုပ်စွာကြည့်နေကြစင်မှာပဲသူကဆက်ပြီးမင်းရဲ့ခန္ဓာကိုယ်ထဲကမိစ္ဆာမျိုးဖိစားကအနည်းငယ်လုံးနဲ့မင်းတရမယ်လို့ပြောပါတယ်သူတို့အားလုံးကဂျင်းကအဆင်ပြေပါတယ်လို့အတင်းချောင်ဖြတ်ကြပြီးမဲ့သူကနားမထောင်ပါဘူးသူကတနက်ကိုထုတ်ပြီးချင်းကိုတစ်ခတ်လိုက်ပါတော့တယ်ဂျင်းဟာမြေပြင်ပေါ်လဲကျသွားခဲ့ပြီးခန္ဓာကိုယ်ကလည်းလုံးဝမလုံနိုင်တော့ပါဘူးသူ့ရဲ့နောက်ဆုံးချိန်မှာတော့သူ့ရှိမှသူ့အမေရဲ့ပုံရိပ်ကိုမြင်တွေ့လိုက်ရပါတယ်သူကသူ့မျက်လုံးကိုတော့မယုံနိုင်ခဲ့ပြီးပျော်ရွှင်မှုတွေပြည့်နှက်သွားကအမေဖြစ်သူစီသွားပြီးဖတ်ထားခြင်းပေမဲ့ခန္ဓာကိုယ်ကလှုပ်ရှားလို့မရပါဘူးဒါပေမဲ့အဲ့ဒီအချိန်မှာပဲမိစ္ဆာမျိုးဗီဇာဟာပထမဦးဆုံးအချိန်ဖြစ်အပြေဝရိုးထားခဲ့ပြီးဂျင်းဟာကြောက်မက်ဖွယ်ကောင်းတဲ့မိစ္ဆာရဲကြီးတစ်ကောင်ဖြစ်ပြောင်းလဲသွားခဲ့ပါတယ်သူကဟာယာတိုကိုဖမ်းချုပ်ပြီးဘာညာလာမှုမှမရှိပဲရဲရဲဆက်ဆက်ချီမောပစ်လိုက်ပါတယ်ဟာယာတိုဟာဘာရီတစ်ကက်နေမှန်းတော့တိကျမသိသေးခင်မှာတင်ဂျင်းကသူ့စီထ
က်မှန်ပြေးဝင်ပြီးသူ့ကိုလုံးဝချေမုန်းခက်စီးပစ်လိုက်ပါတော့တယ်လူတိုင်းကသူတို့မျက်စိရှိမှာကြက်ပြက်နေတဲ့အရာတွေကိုမေယုကြီးနိုင်စွာနဲ့အံ့ဩတောင့်တင်းပြီးစောင့်ကြည့်နေကြပါတယ်ငရဲတဲ့အရာအလုံးကိုခင်းချုပ်ထားနိုင်တဲ့ဟာယာတူတော်မှအခုချိန်မှာတော့ဘာမှမတတ်နိုင်ပဲချင်းရဲ့လက်ထဲမှာရင်အသက်ပြောက်သွားခဲ့ရပါတယ်သူ့ရဲ့ဘဝကတော့အဲ့ဒီအချိန်မှာတင်လုံးဝတိဆုံးသွားခဲ့ပါပြီဒါပေမဲ့ရုတ်တရက်ချင်းကတိုက်ခိုက်မှုကိုရက်တက်လိုက်ပါတယ်သူကသူတို့အားလုံးကိုကြောက်မက်ဖွယ်ကောင်းတဲ့ညလုံးတွေနဲ့စိုက်ကြည့်ပြီးနောက်လက်ထွက်သွားခဲ့ပါတော့တယ်နေရတစ်ခုလုံးမှာလုံးဝတိတ်ဆိတ်သွားခဲ့ပြီးဘာတွေဖြစ်သွားလဲဆိုတာဘယ်သူမှနားမလည်နိုင်ဖြစ်နေခဲ့ကြပါတယ်ကဲဇလန်လေးကတော့ဒီလောက်ပါပဲညီကိုတို့နောက်ထပ်စကားကောင်းတွေလည်းစက်တင်ပေးအောင်မှမို့ like နဲ့ subscribe လုပ်ပြီးတော့ကြဖို့တောင်းဆိုချင်ပါတယ်ဗျ